อาตนาโดนิณท่องงาอย่างงาสักคนคุณนี่ก็สาธกฤตท่องตัวอย่างคนสักงาคุณนี่แต่สาวลาวิจอลีเยณท่องสัตว์คุณนี่โนเวมาละณสัตย์เยมาลีได้เดตาจีมหาอมีมิวเนมหามยันติยะกเวดอกตาติมอญดอเฮลินมิตมีดอกตาเตียนยมงโตตาดอกตาเตียนโอลาจอเวฟตาวีตันมีตาสุรุอิตติยะอเจยเหมี่ยวสิญจิมบะพิโลอัตติธรรมตะเป็นอคานาเวขอจะอัตโตโลกตารุด้วยมีบุรุษอิจูบันเจอไปงกูเตียดีแต่นาดอทิ้งเนี่ยเดี๋ยวมาตัวเองข้านากูชิฟอนอดักขินสนมยาพยาอิมหากรุณากงูอายุจิวกาติจิวเฟสุอันโดวันนาปนามาอดีตกาถาวุยสุปุโจจิมเสสาติญาญาอโยกะปะกะติหิปิยัปปะเมยังกาลังกะรณโฑติทุกะรานิเขรังกะโตโลกะหิตายานาโทนะโมมะกะรุณิกะตะตะตะโยนาโทวินิยะมะสวาตัตตะวะอิฉันนาสีปะลุลาตองตะกุมภังคะทะภินาธามิญญาจิชินโนมยะพยาดีกะบะกอดีหิปิกริกะบะอเยด้วยติญชาดูพิโนเลอาเบมิยันยิด้วยไดตาพบยาจิงหามสวานไนมาโนกาลันลิอาติญชีติณีกะบะสิจาโนกาลัปปะโลลโลกาหิตายะตัตตะลโลกาอิอโจสีวะอโลงาอดีตกรณีอุสาอัตเชเลอิงามิตาจีมาตมิตานินตถาสนิสุญญีหุเจติธาเวงาด้วยอสุอลงเขยโนมุโรโกกรณโดพยาพิยันยิตันโจโกอัตุโดมุยาดิพิเวเขรันเลเชมยาโลอัตเสงเลยะนโลสิวังกุโรอิเปมันยโนกระดอบว่าดานันจิมพัญญาสวายอดอมุกยะชาลีบีมหาการุณิกาตัตเดวามยาเยวตาเกิดตนาชิกเหมาการุณาสิมพิดอมุโดดัตตานาจัตตวินิยามยาสวาตัตวาอิฉันนาสีปาลุลาดองดาคงบังคาเดพีนาธามิญาทุสนอมยะพยาอานโมยุติปยองปยมังกุลิโยวิกโรโยจุสิขุจินติอัตถุเวเวดุสินสิมะตุยผิดปาเสตติโลกะตารุด้วยมีบุรุษอิจูบันเจอไปงกูพระมิยาสวายะอัตถปฏิจาวยาริเนปัตติปีปิฎกดอมาสีกาสิงกาตเนียเรมาพบยะธารามชิวทุทุตุตันเนมาคนนั้นจะไปด้วยซ้ำที่นั้นจะไปด้วยซ้ำพบญาติอะไรต่างสิ่งนั้นส่งแต่ดอกชิสเซปีลูวิดาลีปีกันในสัตย์เดมีกุฏินายองขยี้เจ้ามาโรโดโรลิส่งส่งสี่สี่สี่กาสิงาญาติอะไรสิ่งวินิจฉัยในมาเลเวสาไปเลยบริเวณเอามาเดี๋ยวรู้เดี๋ยวมีอะไรปีเดียวบริเวณเนี่ยป่าวันเช่นดิฉันเนี่ยกูเย่ทรินตุนนี่ไทยเนี่ยหากะนี่พี่รอพระนันทีอิทธิปัตนาโตจวารารุ
ထိုဣတိပတနာတော်မှာသရဉ္ဇုံနေထိုင်ပြီးဥရဝေလာတော်ဘက်ကိုပြန်ကြွလာတာလို့ဒီလိုစီကစင်ကရှိပိုင်းလေးမှာအနည်းငယ်များသာသိရမြတ်စွာဘုရားရဲ့အထုပ္ပတ္တိလို့ခေါ်ရမယ်ဘုရားရဲ့ဖြစ်တော်စင်ဒီတကထဲမှာခိုတုဒ္ဓမ္မအနည်းငယ်ပါဒီတုဒ္ဓမ္မအနည်းငယ်ပါ တဇွန်တဇဖွင့်ဆိုထားချက်လေးတွေကိုစူးစီးပြီးတော့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ဆိုတာဟောလာခဲ့တာဒီကနေ့ကိုကုမြောက်အလုံးစုမိဆောင်းမိပြည့်စည်သွားပြီဆိုလို့ရှိရင်တော့မြတ်စွာဘုရားရဲ့အထုပ္ပတ္တိလို့ခေါ်ရမယ်ဗုဒ္ဓရဲ့တဘောအတာ လောကသားတွေရဲ့ကြိုးပမ်းချက်အပြည့်စုံကြီးမဟုတ်တော့အတော်လေးဆက်ဆက်မိသွားလိမ့်မယ်လို့ဒီလိုယူဆပါအခုဒီနေ့မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်အပိုင်းခွန်မှာဝါဇင်တော်ကိုဗဟုပြုပြီးတော့ဝါဇင်တော်အယမြတ်စွာဘုရားရဲ့တရဝါတို့ရဲ့တရဝါတို့အတွက်ကြိုးပမ်းချက်တွေကို ခေါညွန့်ပြီးတော့ရှင်းလင်းပြအဲ့ဒီမှာပထမဝတ္တံဣတိပတ္တနေမိဂဒာယေလို့ဆိုတဲ့အတိုင်းမြတ်စွာဘုရားဟာပထမဝါမှာဖိမဲ့ပေးထားတဲ့ဣတိပတ္တနတော်ကြီးမှာသရဉ်သုံးနေထိုင်ခဲ့တယ်သရဉ်သုံးနေထိုင်စဉ်ကဖြစ်ဖြစ်တည်မှတ်တမ်းတင်ထားတာတွေ့သည်မြ ရှိသည်များတော့မဟုတ်ဘူးတွေ့သည်များလေးကိုရှာဖွေပြီးတော့ခေါ်ကြားထားပြီးဒုတိယကဒုတိယဝတ္တံရာဇဂဟံဥပနိတယဝေလူဝနေမဟာဝိဟာရေလို့ဆိုတဲ့အတိုင်းဖျားဖြစ်ပြီးတဲ့နောက်ဒုတိယမြောက်ဝါကြတော့ရာဇဂျုံမြို့ကိုအမိပြုတ်ပြီးတော့ ပေမိတာရမင်းကြီးလှူဒါန်းတဲ့ဝေလူဝန်ဥယျာဉ်ထဲမှာသရဉ်သုံးနေထိုင်တော်မူခဲ့တယ်အဲ့တော့ပထမဝါဆိုတာမြတ်စွာဘုရားတက်တော်နဲ့ပြောမယ်ဆိုရင်36နှစ်မှာဖျားဖြစ်တော်မူတဲ့နောက်ရာဇဂျုံမြို့ရောက်တဲ့အခါမှာ36နှစ်ဒုတိယဝါဆိုပြီး 38တတ်တော်36ခွန်36နှစ်မှာလည်းပဲရာဇဂျုံမြို့မှာပဲဆက်လက်ပြီးတော့သရဉ်သုံးတော်မူခဲ့တယ်တောတော်ဒီကြားမှာဟိုဒီဒေသစာရီကြွားချပြီးဝါရွင်းကာလမှာတော့ဒုတိယဝါတတိယဝါစတုထဝါတို့ဟာရာဇဂျုံမြို့မှာပဲသရဉ်သုံးတော်မူခဲ့တယ်ပေါ့ တက်တော့36ခုနှစ်ပင်စမဝါဆိုဖို့အကြောင်းရောက်တဲ့အခါကျပင်စမဝါပင်စမဝေသာလိဥပနိဒယမဟာဝနေကုတာဂရတာလယံလို့မှတ်တမ်းတင်ထားတဲ့အတိုင်းငါးဝါမြောက်မှာဝေသာလိမြိအမိပြုပြီးတော့ ဝေဒာလီပြည်ကြီးရဲ့အနိဒာမှာရှိတဲ့မဟာဝနအဲ့မဟာဝနတော်ဦးထဲမှာဆောက်လို့လှူဒန်းထားတဲ့ကုတာဂရတလာဆိုတဲ့အကြောင်းကြီးမှာသတင်းသုံးတယ်အဲ့ဒီမှာထူးခြားတဲ့အဖြစ်ပြက်ကလေးတွေကိုမြတ်စွာဘုရားရဲ့ဘဝထူးခြားတဲ့အတွေ့အကြုံလေးတွေမှတ်သားဖို့ရာလေးတွေဒီကနေ့ဟောပြောပေးမှာဖြစ်ပါ မြတ်စွာဘုရားရဲ့တတ်တော်ဟာ36ခုနှစ်အရွယ်ရှိသေးတယ်။လောကသားတို့ရဲ့အတွက်ကြိုးပမ်းဆောင်ရွက်နေတယ်။အင်အားရှိသမျှအသုံးချပြီးတော့မြတ်စွာဘုရားမနေမနာလောကသားတို့ရဲ့အတွက်အမှန်တရားသိရှိဖို့အတွက်အရေးတကြီးဟောပြောပြီးတော့
Trên tông đi thay ngay rạp chết. Ê đi mà, vì ta lì mà yếu khen ngạc, phía phía khí lì rìu, nè nè chí ạ. Vì ta lì bì sô ra, ế đi chay mà, ả lôn tù tê tê, nà ngàn đà khúc chết. Vì ta lì yết tà mây nhau ngạc lè vè, em đà mà sê huyền giá dạ con nè. Vì ta lì, vì sĩ đánh bì chì, đà khúc phía bọt là vô. Vì ta lì mưu chì, đi thong là vô yết tà mây nhau ngạc. Sa vi chẳng hạn này mà mất đàn trên thả đại đại. Sĩ đại mất đàn lý đại. Nhi nghệ chân châu biểu hòa mà xuôi. Bà ra nè đi mưu yế. Ô sô rệp chứ mê đàn mê nhì yế. Ác hà mê hê tì mì bì á chì phá. Đà tà mì mùi phá rệ khá mà. Thu rù sàn sàn mà mèo lê mê nè. Mì bì á chì gà, nì mè sì, yè mè sì, phá lô là mà tì vù. Mùi phá là rè, kè lì rì hà, yốc bì tà mù mè sì vè nè. À tà thì, chì mùi phá là rè. Ê rè lù, à tà thì chì mùi phá là rè khà mà. Bìa mè sù yên, xè tà bò. Mì bì á chì gà, mùi phá là, à tà thì chì. Lù mè bì tà rè, à tà thì chì mùi rà lù sù. Lưu mà đi, tu mà đi, ông lộ. Thì ở đá thế cổ. Ô đa lâu này mà thẻ bó đi, ốc. Ốc bí đệ khám. Sá răng xoay lại tí đệ. Thì ở đá thế hả? Bà răng đi bí xin. Bí yên mê nhì, yên tuy tá ngay mẹ phía đệ. Sô bí rộ. Sá răng lì rộ, thẻ bí rộ. Kinh hàm mê chó mà, bà răng đi á nì bí, mẹo lại thả. Tôi nói là ta thì nên là mùi phá là rồi xuống mà là bốn cái xí để tự hòa đi phiên. Ở chí văn yếu đệ khá chá rồi. Tôi yá đi tâm hà thì á á thâu nì rồi yếu đi chí gà. Khi ngàm yếu thay yếu sinh chô rồi khá mà. Mió là rồi. Thu rú sáng sáng mió là rồi. Đi ô gù mía rồi khá. Sẽ yu bì ở trên này mà bà bà lê lô chì rô. Cái vì xà răng này tà đê cô tùy rô. Tùy lại đây là mà tà đê ở nàng của chì yên bốc đi làm hậu phú. Đà hà thú chá rê lô sô bì. Dù tòa bì rô, chê nê ô kê khắp phô sô bì rô, dù tòa rô. Tù tình ngà nhau mà thà rô. Thà yên ngà nê bì rô. Càng đê áy hê sao sông mù ở nhà. Thì ta rì lì hà, tì phì vì chì là bì rò. Khen mà ngà bìa gà nì bì rò. Lưu yô kì lì rì, lưu tà răng lì rì bò là. Ê rà nè sà lè bì rò, thà rè kà mà nào sâu. Yên yên sà bì rò nì rè. Tù ngè lì nà u bông tà răng hà, thì nì sà sà bò là. Yên yên át nì. Tô tô yên yên tuyên nì ra rộng hậu phụ. Ở đây lưu tư nghe lý tư ràng bó là rẻ khá chá rộng. Châu sinh hà lẻ mẹ trăm mát lạ bà rẻ tuyên tư ràng lý rì bó là rẻ. Kỳ lý lý nè ưu hà bí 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 miếm chết là rẻ. Tư ưu gạ miu tư mi lý, tư ưu gạ miu tà lý. Ở đây mà yà tê chí yà sáng sông mù nè bè. Nào sâu mà. Mùi phá là rẻ chế bó lý. Chí yên là. Tụi bà tụi lô lê hào chí là chá ra, mì kinh hoàn nè gà rộm hào phú. Ở đây chạy mà yà tê chí gà lê, tà gô bè nhìn xí ra yà tê chí sử rộ. Ở đây thang bì rộ, đi kì lê rì bò mà, kru nà nè mít tà gà, lôn chí mà bì rộ, tụi yà lê cháu nì rì hà. Mì kinh yà nô ạ tuyên phí bì. Thu lê cháu nì rì gà bè, kà lê rì bà sát tà lai lô xì, nô yà lì rì thoát lạ bì. Đi kì lê rì hù tụi chú mùi sáng sáng khai ra. Đã lâu gặp mà thú sân đã phát triển bộ miên lưu lưu bà lưu lưu bọc. Thú đó, phát triển cho mẫu đệ giả đi lên lâu gặp mà xí ra vậy. Mì ra cái lưu khó là, mystery bọc. Bà chồng phát triển sửa ra, chồng đi áo, xin chào lưu mấy giá này nàm yêu đi áo, xí thật tí đấy bọc.
เอลุเนี่ยเสด็จจี้สร้างชมหมู่ออกมาที่ตาเรกลีดิฮะลุยุปีตาบิรอตุงเอลีเนี่ยผิดบ่ล่ะเนาะนอกซ้อมมาเสด็จจี้โหจีญโกกั่วจ่าเดนัวริโหมวยมิวท่าจ่าเดนัวช่องตาริบ่นัวจองตาสวยแม้ตุเมียนัวโหคาจองเนี่ยลุริโหบ่มบ่อูมิมิรุโกไรนัวมวยมิวท่าเดนัวปั่นชินนี่ลุเปาะ สาบิจังก็มาคว่ชาธาราชิเดตุเมียนัวโกอคจองลุษิงขอปาละโลขอเดโกนัวโกนัวมวยปิ๊ดเถิงเถิงซ้อๆเดปกุฤจรขอปาโลขอเดมะตุนัวปั่นชินเนาะนัวริมวยปิ๊ดอะตะมวยวาจองปิ๊ดเดปกุฤกะขอปาตุเมียนัวโกอคซ้าอยู่ปิ๊ดจ้องน่ะจรขอปาละ ทีนี้มาတော့นัวฤကိုသူတို့ထိမ့်သိမ်းဆောင်းရှောက်ထားမှုသုံးမယ်ဆိုလို့ရှိရင်အဲ့ဒီခွဲခြားခြင်းနဲ့အယူကြည့်ပြီးသုံးမယ်ဆိုရင်ခေါပါလာတော့မဟုတ်ဘူးခေါပါပဲဖြစ်တယ်တော်တော်ခေါပါလာဆိုတဲ့အသုံးနဲ့ပဲသုံးထားအထက်ကရာကဒီလိုပဲသုံးထားတာဆိုတော့နัวฤကိုဆောင်းရှောက်တဲ့နัวပိုင်ရှင်နေပေါ့ချမ်းပိုင်ရှင်နေ ဒီကလေးနှစ်ယောက်အတွက်နေ့စဉ်နေ့စဉ်နွားနို့တွေပို့ပေးဒီလိုနဲ့နွားနို့တွေတောက်ပြီးတော့အသက်ရလေးရလာတဲ့အခါနွားနို့တွေနဲ့ဖြစ်တင်းပေးကြီးထွားလာကြဒီကလေးလေးတွေဟာဘာရဏသီမင်းကြီးရဲ့ရှင်သွေးတွေဖြစ်တော့မင်းသားလေးနဲ့မင်းသမီးလေးသူတို့အရေကအလွန်ပါတယ် အရေးလေးကပါပါလေးဆိုပလတ်စတိတ်ထဲရေထည့်ထားတယ်ကြီးနေတာနွားနုတ်လေးတွေတောက်လိုက်မယ်ဆိုရင်လေဘင်းကြောင့်လေဘင်းနဲ့နွားနုတ်လေးတွေစီးကြသွားတာတို့ဒါလေးတွေကစပြီးတော့အရေးလေးကပါနေတော့မြင်းနေရတယ်လို့ဒါကြောင့်မို့လို့ဒီကလေးတွေကိုအကြောင်းပြုပြီးတော့အရေးမရှိတဲ့ပုံစံမျိုးဖြစ်ပြီးသူတို့ကိုလိမ့်ဆွေးဆိုတဲ့စကားလုံးလေးနဲ့အသုံးပြုတာဆွေးဆိုတာအရေးကိုပြောတာ လူရဲ့ပေါ်အုတ်ထားတဲ့အရေတူအရေပါဟာဆွေအဲ့ဒီဆွေဆိုတဲ့အရေတူအရေပါမရှိသလောက်သူတို့ရဲ့အသားရည်လေးတွေဟာပါပြီးတော့နေတော့စားလိုက်တဲ့အစားအစာလေးတွေမြင်ရတော့အရေလေးတွေကကြီးနေတာဆိုတော့လီနာဆွေလိမ့်ဆွေပါလွှာတဲ့အရေရှိတဲ့ကလေးတွေဆိုတဲ့ ဒီစကလုံးเนี่ยသူတို့ကိုလိတ်ဆွေလို့နာမည်ပေးလာတယ်နောက်တစ်ခုကတော့အရေဟာရှိတယ်လို့ပြောရုံပဲရှိတယ်မရှိတဲ့အနေအထားမျိုးဖြစ်တယ်ဆိုပြီးတော့နေဆွေဆိုတဲ့စကလုံးကိုအသုံးပြုပြီးတော့လဲလိတ်ဆွေလို့ဒီလိုခေါ်ရတယ်ပေါ့အဲ့ဒီမှာသူတို့ကလည်းဘုန်းကံအမတမတ်ရှိကြတယ်မင်းသားငယ်နဲ့မင်းသမီးငယ်နောက်ကြောင့်သားတွေကဘာရဏသီပြည်ကမင်းကြီးထံ ခွင့်တောင်းပြီးတော့အဲ့ဒီခေတ်ကတော့မြေွက်တွေလည်းပေါ်ပုံရပါတယ်ပြင်ပမြေလွတ်မြေရိုင်းနေနေရမှာဒီကလေးတွေအတွက်မျိုးပြတည်ထောင်ပေးဖို့အတွက်ဘာရတိမင်းကြီးရှင်ခွင့်ပန်ပြီးတော့ဧကဘောင်းမြောင်များစွာကျဲတဲ့ခင်းကမြေရဲ့တစ်ဖက်ကဟိုတစ်ဖက်ကိုကြည့်လိုက်မယ်ဆိုရင်မာဂရတိုင်းက ပေမိတာရမင်းကြီးတဲ့ပိုင်ဆိုင်တဲ့နယ်မြေခင်းကမြေရဲ့ဒီဘက်ကမှာတော့နွားကြောင်သားတွေဦးစီးပြီးတော့တီထောင်ထားတဲ့နယ်မြေကြီးအဲ့ဒီလိုနေရင်ကနေပြီးတော့ဒီကလေးတွေကစိတ်ကလည်းထက်တယ်စိတ်ကလည်းထက်တယ်မင်းသွေးပါတဲ့အတွက်ကြောင့်နွားကြောင်သားတွေရဲ့သားသမီးတွေနဲ့ကစားကြတဲ့အခါမှာ စိတ်ဆိုးမှန်ဆိုဖြစ်လာလို့ရှင်ရိုက်ဆရာရှိသူတို့ကယူရဲ့အရင်ရိုက်တာပဲเนาะလက်သွက်တယ်သူတို့ကအရင်ရိုက်တဲ့အခါကျတော့ဇာနဲ့ကလေးတွေကသူတို့လောက်လဲအင်အားရှိပုံမပေါ်ဘူးသူတို့လောက်လဲအသိပညာမရှိဘူးအဲ့တော့သူတို့ကလက်မြန်ခြေမြန်ရှိတယ်ဇာနဲ့ကလေးတွေကငိုကြရတာများတယ်မိဘတွေကပြောတယ် ဒီကလေးတွေကသူတို့သားသမီးလေးတွေကိုရိုက်နှက်တယ်
nenu mabaunya ne turu shaunya shauni ja turu abongan ji de so bama le pyan ma lou ye u shauni ja so bi ro shauni ya me so de adeibe ko shaun ja so de sagalon ko chi bi ro wisi so de sagalon ha wisi so da shaun bi ro ni ja so de adeibe eri sagalon ne twin la di twa chao turu ni ya တိုင်းဒေသကိုဝစီလို့ဒီလိုနာမည်တွင်သွားတဲ့သူတို့ရဲ့ခန္ဓာကိုယ်အရေးပါပါလွန်မှုကိုအကြောင်းပြုပြီးတော့လူမျိုးတွေကိုတော့လိတ်ဆွေလို့ဒီလိုနာမည်တွင်လာတယ်တဖြည်းဖြည်းဒီကလေးနှုတ်ကိုနှွားကြောင်းသားတွေအားလုံးကနေပြီးတော့လေးလေးမြတ်မြတ်နဲ့ဘုရင်အရာတင်မြှောက်ထားကြတာဆိုတော့သိလေးစားကြတာသူတို့ကိုအထိမခံ အရေးရောက်လာတဲ့အခါကျတော့မောင်နှမအရင်အိမ်တော်ချထားလိုက်တယ်မောင်နှမအရင်အိမ်တော်ချထားရကနေသူတို့ကမွေးဖွားလာလိုက်တာလိတ်ဆွေလူမျိုးတွေဟာအဲ့ဒီဒေသမှာပြန်ပွားလာတယ်ပေါ့အဲ့ဒီလိတ်ဆွေတွေကလူမျိုးတစ်မျိုးလောက်ကြီးပွားတိုးတက်လာတယ်ကျန်တဲ့တာမန်လူတွေနဲ့မတူဘူး ယောရေဆင်းကလည်းမတူဘူးခွန်အားပလာကလည်းမတူဘူးအသိဉာဏ်လည်းမတူဘူးထက်ထက်မြက်မြက်စัญญံခိုင်ခိုင်ရှိကြတော့အလုံးသူတို့ဟာတိုင်းပြည်ကိုအိုးဆိုးနိုင်တဲ့အနေထားတစ်ခုရလာလိတ်ဆွေဆိုတဲ့နာမည်နဲ့လူမျိုးတစ်မျိုးဖြစ်လာခဲ့တယ်အဲ့ဒီလိုလူမျိုးတစ်မျိုးဖြစ်လာတဲ့အခါမှာဘုရားမြတ်စွာပွင့်လာတဲ့အချိန်အလွန်ကြီးမားလာသူတို့ရဲ့ အင်အားတွေကကြီးမားလာမြို့ပြတီထောင်လိုက်တယ်ဝေသာလီမူလနာမည်ကတော့ဘယ်လိုရှိတယ်မသိဘူးပထမသူတို့အတွက်မြို့ပြတီထောင်ပေးတယ်အဲ့ဒါလိုမြို့ပြတီထောင်ပေးလိုက်တဲ့အခါမှာအလွန်တိုးတက်စီကားလာတဲ့အတွက်ကြောင့်မြို့ကကြီးတဲ့ကြီးကြီးလာတယ်လူကြီးကလည်းတိုးတဲ့တိုးလာပထမတီထောင်ထားတဲ့မြို့အကွင်းအကွက်မဆန့်တော့ဘူးဒါကြောင့်မို့လို့ပထမမြို့ရိုးမြို့တိုင်းကြီးကို ဒီတိုင်းထားပြီးတော့နောက်ထပ်မြို့တိုင်းတစ်ခုထပ်ပြီးတော့တိုးချဲ့ရဒုတိယအကြိမ်တိုးချဲ့လိုက်တော့လဲစီကားတယ်တအားကြီးပွားလာတယ်တတိယအကြိမ်တခါထပ်ပြီးတော့ချဲ့ရထပ်ချဲ့တဲ့အခါမြို့ကြီးဟာတအားစီကားလာပြီးတော့အစာရေစာလဲပေါများတယ်တိုးတက်မှုကအရှိန်အမတန်မှကောင်းတယ်အယောင်းဝယ်တွေလဲဖွင့်ဖြိုးတယ် အဲ့ဒီလိတ်ဆွေတွေညီညီညွတ်ညွတ်နဲ့တိုင်းရေးပြည်ကိုအုပ်ချုပ်တဲ့နေရာမှာလဲထက်တဲ့ပြည့်ပြည့်ရှိကြတယ်သူတို့အတွက်အင်ယာတွေကလည်းပဲနန်းတော်တွေကဆောက်ထားတာခုနှစ်ထောင်ခုနှစ်ရာခုနှစ်ခုနန်းပြတ်တပ်ပေါင်းကလည်းခုနှစ်ထောင်ခုနှစ်ရာခုနှစ်မိသားစုဂရုလိုက်နေကြတဲ့အခါလိတ်ဆွေမင်းတွေဟာခုနှစ်ထောင်နဲ့ခုနှစ်ရာခုနှစ်ယောက် စုပေါင်းပြီးတော့ဒီသူတို့ရဲ့ဝစ္စည်းနိုင်ငံတော်ကြီးကိုတည်ထောင်ပြီးတော့အုပ်ချုပ်ကြတယ်အလွန်ညီညွတ်တယ်မြတ်စွာဘုရားလက်ထက်ကစံပြဖြစ်လောက်အောင်ညီညွတ်တယ်တန်ထာဂရဆိုတဲ့စီဝေးတဲ့လွတ်တော်အဆောက်အဦးကြီးမှာအလုံးတညီတညွတ်သေးဆုံးဖြတ်ကြတယ်တညီတညွတ်သေးဆုံးဖြတ်ပြီးတော့တိုင်းပြည်အုပ်ချုပ်လို့မြို့ကြီးကလည်းပဲစီကားလုံးအာကြီး ဒါကြောင့်မို့ဝေသာလီဆိုတာအလွန်စီကားတယ်ဆိုတဲ့အဓိပ္ပာယ်ကျေပြန့်လာတယ်တိုးချက်ကျေပြန့်လာတယ်မြို့ကြီးဖြစ်လို့ဝေသာလီတမိုင်းကျောင်းကိုကြည့်ပြီးတော့ဝစ်စီလူမျိုးတွေကိုတော့လိတ်ဆွေလို့ဆိုပြီးဘုရားမြတ်စွာလက်ထက်ရောက်တဲ့အခါမှာအကြီးပွားဆုံးအတိုးတက်ဆုံးနိုင်ငံကြီးတစ်ခုဖြစ်နေနိုင်ငံကြီးတစ်ခုဖြစ်လာဘလောက်ထိအောင်တိုးတက်လာတော့ဆိုလို့ရှင် ဗေမိဒရာမင်းကြီးတို့ဗေမိဒရာမင်းကြီးကိုဆက်ခံတဲ့ဇာတသက်တို့ကစပြီးတော့သူတို့ရဲ့တိုးတက်မှုကိုစိုးရွံလာအလောက်အောင်ကြီးပွားတိုးတက်လာတိုင်းပြည်ချင်းနီးလာတော့ဘုံတကိုးတွေကဟိုဘက်ကအလွန်ကြီးလာတဲ့အခါကျတော့
อีกรีบยังนี่พี่เด็กพี่มีตาอะไรวะที่ได้มันนี่เยอะชีลาชีนี่แก่ขนาดเลยใส่เท่ามาสู้ยงลาที่รู้นี่ท่าที่ยังยาวลาเลยพ่อเวลาลีบีจี้เอริลูอารมณ์ลงจีบวัดดูเดินลาเร่เฉยมาแต่ข้าเดียนจะรอเปล่าไปจีบวัดจีบวัดโม่ข่าวยิ่งช้าอาชีพมีวันเลยเจ้าวัดเด็กพ่อ กำกับจำลาเรียกคำวิธาลีอิริยาจิมาโมข่าวยิ่งชาบเชื่อไปหรอปารีเพื่อนลาโรสซาซาชาบาลาชาบาลาโรดูเรื่องว่าเรื่องมันซาราจำอยู่ไปหรอโยกับยารีทูบโยลายกับยารีทูบโยลาเราจำอยู่ดูเรื่องตีราสงนาจำอยู่ไปหรอมาคำสู้ว่าเรื่องอะไรเป็นวิญญาณล่ะจ้าเลยได้จำบุ เวลาลีบีมากัจจิตุมาลุสระกัจสระรออันใดนั่นจะคือบ่อันใดนั่นจะคือพิจารณาแค่ออกโลกคนเดียวที่สุวารีเฉลี่ยจิตคือพิจารณาอันใดนั่นจะคืออเฉยไม่นั่นคือกัจโลกคนเอริเฉยไม่นั่นคือพิจารณาได้คำแต่ใจลงจะพิโลหะส่วนเทียนลาวิโร เวลาลีพี่อุศนีเดพี่ยันนี่ตัวเราก็อีกรีบพี่ยันสนิมหัวกูขณะราชาลุสุเรสุปองโอชุดเดสนิมเนี่ยตัวเราแต่อุดีก็พี่ยันเราทำบ่บุอะไรจ้ะคุกิลุสุยันเนาะตัวเราก็โอกระชากเนาะตัวเราก็ธรรมดาประสิทธิ์เนี่ยบ่นักการีก็เมมบารีบ่ที่เราเนาะ เอรากูอุลิกาคีสิสเต็มโลกคอร์เมกราโรกอดลาโรสุราเรจาร์โมนาคีเกสิสเต็มโมนาสุราอิกริปยินสันเนอโอสุราเวลาลีนังงานยี่วิสิตันดีตาจิการ์อิกริปยินเนอโอสุรามอบูอาลุนสุปองปีโรไทมินนี่ไนบีโรโอชูทับจิต อุลิกาคีโลกคอร์ตัวเองสิมีสิ่งนี้อะไรลงก้อนเนี่ยยาสวาบยากระดาบอัปริฮานียาเตียคนรับบาสระเอสวีรีเนี่ยเป็นเด็กวีโรฮอร่าวิสิเมนีฮะเอ็มดามาซิโลนิยูจาร์เร่ปาโลลุตันยีเร่ลูจาร์เร่ซิเวทายเล่ตันยีเร่ซิเวียทาร์โรเล่ตันยีเร่ตันยีเร่สมเชตันยีเร่ลูลุกองเทพพอจาระสระ อารมณ์กูเสียใจนิยูเด็ดนั่งงานยิ่งเพลินจีบวันดูเด็ดละเรนนั่งงานยิ่งมาอาศัยจะชาปาลาบีสุเรฆาจารุพิจารณาดีเพลินละเอริมาตันทากราสุเรลดตัวนิลากาซีเวคามายิ่งมาซีเวทายาซีเวทายาเรตัวบารีมาลุดเลย สิ่งอื่นพอบีโร่แต่ไม่ก็โอชูดาชิดลาลุตัวจินทูนี่ทรัพย์สินนี่เนาะคุกเข่าส่วนเนาะพอสีบุนี่บ่เนาะถ้าเรื่องจีเปลี่ยนแปลงบีโร่เส้นยันต้องได้ก็แต่ยาที่เป็นมหัศจรรย์คือว่ามีชีวูทองดันเส้นลาวเพียบบีโร่เราได้คือว่ามีชีวูเอ้อที่เปลี่ยนแปลงยังเอี่ยงทุกเวลูพิเศษยามเลย แต่เมียนี่เลยคำวิสิณังงานอยู่มันนี่จ้าเลยปกุริยาอารมณ์บูรพบดาจีเลยมหาภูตรุเลยบูรพบดาคมหาภูมหาดอกสูงยิ่งยิ่งอยู่จ้าเลยเดี๋ยวชัวร์ยศอภิญญาเนี่ยทุกข์กับคิดใจได้ที่เสียยี่เดียชาวอุศิอายุวาระที่เท่าเนี่ยปกุริพิลุได้ที่ลุขวาระ คุกเข่าส่วนนี้เนาะฟิโลโซฟาจีเรียบเนาะฟิโลโซฟาจีเรียตัวเย่ตัวเอกของปัตตาเดียหัวใจมูดีฮะตัวเนี่ยดูมันดูจ้าบุตัวตัวรู้มันน้อยเลยน้อยไปที่พี่เป็นได้ลมยาเลยตัวกูก็ยังจีเรียบกูเลยก็ไอ้ที่รู้กันสูบิสูกันสูยจงนี่เลยค่ะมาเอ็มดามาเทียนชาจอดจ้าเลย มนุษย์จีเรปูรณะกันตบากุเป็นไรไม่สวยเนาะตุลาไลท์ท่านเนี่ยอันเอรีเกณฑ์ดอมฮาบา
ถ้าอมยมิวทินจีริไปจ๋าล่ะบ่เนาะนอกจากจะชั่วอันเต็มจ๋าเลยแมกลิก็ดาล่ะโกกวยได้ปกโกริก็เลยอาปุรณะคัตตวะได้ก้าวน่ะแมกลิก็ดาล่ะปุรโกจีได้ตุเปมโกก้าวเนี่ยป้อทีโลเนี่ยสุตินตื้นตัวจ๋าอสีตาเกตากัมมละปิญญะเนี่ยปกโกก็เลยสุตินตื้นปกุฑาเกสายนะปิญญะเนี่ยปกโกก็เลยสุตินตื้น นิกันดานาดาพุทธะปิญญะเนี่ยปกโกก็เลยสุตินตื้นเต็นเสยปิละทะพุทธะปิญญะเนี่ยปกโกก็เลยสุตินตื้นเอริอสูริอปิจาเนี่ยขาจารมะนาวซงปอลาพี่รออยวยก็เลยคั่นแง่ๆชื่อดีเดกอรมะพุทธะเนี่ยคงตระหะมะตัมมะจี้เดพออรหันตมะตัมมะโดวิสาสรณะตัมปันโนสาเร ยี่ชิ้นนี่เนี่ยพิสูจน์ไปแล้วกูเรียนดีเลยที่อาจารย์มาเขาพิจารณาเอริกอร์มาบูดาฮะเงี้ยส่งเชื่อไปไหมลูกน้องส่งปอล่าเราไม่ได้มาทุจริตกูเลยจีเลยกอร์มาบูดาอุปนิยายเอาเอริกอร์มาบูดาเป็นมาสิเลยลูกส่งเก่งกันยี่เด็กแฟนกันไม่กระได้ ถ้าจะโยมีว่าวิลุงจะเอาหน้ามาชี้นี่เลยสุราหุตีรอเอร่าสโลชินเลสังปนาอยู่วิโรเบมิตาเรเมนิสิตัวเบมิตาเรเมนิกาตุรุบุเบญลุติพันเป็นผิวเนาะแต่จะมุ่งเลสุยเรตัวเรียกข้าจารุตุรุธานุสัสสนามอบุตามะยะดาเดียวลุสัสสนาขอรากูกะเป็นนิสุเรสังลงุขอร ตู้เย่หมู่ดันได้ดูปีดาริหูขอเรียกขามาเป็นนิสุเรสังลงุตู้เช่นดูสุเรทิพย์เนาะตัวเมียมิวเมนเวพเช่นเป็นไหมลูกแต่แกย่ารอเมนโซย่าจะมาหอบผู้สีลงยินยุบีรอโอชงนี่เด้พอจะคู่เว็บเช่นเดียวสุเป็นวิธีการเมนิสิตัวเรียกขามาเลสังปนาริเปียบีรอกอร์มาบูราอุตุรุนัยงานุลุบีบาลุสุ ตัวเบี้ยวเลยจะกัดจีนพยายามลุบไปบ้างกอร์มาบูดาอุตุนัยงานลุบไปบ้างลุบสุเป็นวิธีการเมียเบี้ยวเลยงานลุบไปลุบไปยามเลยไม่รู้ฟ้าดิชอบสุรมาตัวกูเรียนตัวบีบยาสับยาหูชอบเลยเวลาลีบีมาพยายามนะแค่เดียวจะหนีไปเลยยกอะไรทุบเบี้ยวนี่เลยกัดจีตัวมาใส่หนีไปเลย เอ้อด้วยจ้อยเอาไปแล้วที่โยกอันนี้เรียกเปลี่ยนยังชิมเอาไปบ้างแล้วยศวิญญาณเป็นเป็นเลยเดี๋ยวยศวิญญาณอันนั้นก็กูชี้เลยเดี๋ยวงาตัวเองไปรู้จุดชิมพยายามสุดละพาลูกๆเปลี่ยนเราไม่ส่วนเลยยานาปุ๊บเองมายานานุปริวัตยานาเสนสาระจีบ เราต้องไม่ส่วนเลยเส้นสาระไปแต่จะว่ามันว่ากันไม่เพี้ยสิวิจิกันไม่เพี้ยสิกายกันไม่เพี้ยสิยศวิญญาณอ่ะมันจะไม่ดุยระมันจะไม่เพียวระมันจะไม่เลวระไม่ใช่หรอนั่นก็คือมีจิตเลยเด็กค่ะเอ้ยเวลาลีบีตัวเองเนาะจูบสิมาไปเลยสุราหูแต่ว่าเรื่องจูบโลกาตาเรื่องจูบจูบกันอัตุนี่เรียนยศวิญญาณผู้ อีโลกาธาริโกชูบอยู่เลยลงงานนี่คือโลกพยาด้วยเลยมันนี่ผู้ป้องแต่จะเอาเล็กขังไรเด้พยานเล็กขังไรเด้เลยจ้าโยเป็นวิธีการมีนี่ก็ที่ราชโยกันได้บีโรเก่งอันมีที่เอาหลังขี้กูเปลี่ยนเส้นบีโรหลังนี้เปลี่ยนเส้นลุ เส้นทางสายเส้นลุยศวิญญาณกูขังกันนานๆเนี่ยเก่งอันมีที่เอาไล่ปีรบปุ๊บปีเก่งอันมีเยาว์เด็กขาจารมาเวลาลีเบกันลาจูเร่เผาเนี่ยเขาไปกูเวลาลีปีกันเลยเวอาจารย์มาขังยศวิญญาณกูเป็นนะขังกันนานๆเนี่ยเป็นตัวจ้ายศวิญญาณเลยเก่งอันมีหูเบกัน กันหมดเลยยาวไหลย่อ
chimare moji to kwa yua cha. Evdan chimare moji yua cha lai de ka. Luri tilumaka te de ka ma mamyo na nyau. Yoga re chibi, kanani te doa, kanani te doa. Magansu wari gale, no shet. Te re bogori gale, lomia, alonsi gare, muji. Luri de gale, madame yala. Yes, of yale. Kambo Delayo, Moji Yua Chalaita. Vidali Bawanjama, she did, though the Nidema. Did I get tired long only? She did my meal by Dobby, King of Mite, Gonjab. Soluraga, yes, of ya, Mayo came, Vidali Muji, Tanshin Sinje Dore. Do they go in it? A boat in it, Tiluva Chipupo. Yes, of Yachuala near the Vianet, Piahu, Chinure, Nadi, and Pala, Pala Jat at Carre. Piahu, Chinure, Nadi, Pala, Ludigaro, Tinati, Miarama Motor. Pianico, Chinure, the Goji, Nadi, Layo, Conaga, Mesa, Palute, Yesurariga. Machine won't chow you on trap ye conya. Dago got yoga, dog can't worry. Tell you, trap ye go yard. Da do I do. The go cheat a bogo lion, the go date a bogo, meaning I would do it. I go no trap ye do a yard. Dodo, did him a cadica that bony there, county, machine, or she did. Mamiao, chungway need a mamiao, bony there, county, I see. Yes, of Yale, John Doyo, yes, of Yaga. B.A.G. said to them about a year and a break. Eddie, with Ali Pima, Hojalu, Shannon, our shoes are Tim Bailu. Shannon, our mushi, the Tangariga. Shannon, our good hang up, yes, of Yaya, the bait head, ye te. Ye te beat up. With Ali B. Drain Donaja, Tanyalu. This is so genuine, so you're not a big, you're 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 a big, Tantagaralu Sure, Siwe Kama Yimalebe. Konya Diri Yaranato Gove, Tatalele, Hoja Piro, Bigger. Erane, Vidali Bima, Chiponi, Pizu Kasujiria, Pyong Yamiro, Duare, Tilu Sura Bot, no? Era, Shivanga, Tilu Chilla. Eri Chema. Yes, of the other King Guram Yago. Pizukasuri nyein doare kajaro. Magaradangu pian biro pucha. Eri donga chiara. Yes of Yadikin Guramiaha, Mulekong, Tantagarama, Drendoneso. Mahawana lukore, dootema, Kudagara dala, chom, Masoya did it, boshi. She bang up shipyak headed, shipyak. Eri loom, yes of Yahoo. Yes, of Yachaya Vido, Yernado go, Hopi, and now by Maro. Vidali be my Buravada, Ui, Dodet, Yapiana. Diarudemia Yare Boguri, Yes of Yaya, Soma, O Kain Malai Nare Boguri, Toda Van the Graga Nagan Surari, Bomian Laget, Bom. Erane Yes of Yahoo, Chinulu, Piachua, and Rendo Molo, so Vido. Vidali Mue Anima Tayansata Aropima Dua du Pounded Do Ochi Domia Ni to Kushiri Eri Domia Nia Kabilu Mu Naga Mahawanado Sore Domia Ni Medu Dodo Diniama Takaras Di Nasauma Mamatarale Medu Ni de Mamarale Shiri Dodo Dini Yamaro Mahadamiato Yabe Biolai
Vedali bhi sura himonda ne masapu te jare. Kapilu sura garo himonda down chi ma shire. Tajamu mahawana sura nakushire. Yasavya sati shite kapilu ma shire. Kapilu anima shire mahawana. Mahadamiya dhone sasade mahawanaga. Duleve saibyutare tibbe mahobu. Tayan sada dua du alolo bauni re tibbe. Todo. Himonda doji ne sapiro nir. Vidali binaga mahavanaro. Aluliya baude te dopshipi melu. Himonda ne sasamu mishivu abayancha ganda shire sure. Eri mahavanarema. Yasavyadakin guramya drendomo lu sobiro. Turu chaja pondaran tazaine kudakara tala surahu. Yasavyadrendone sauha. Turu chaja, titumbiro, salo tara pjedoja. Eri chano yi de kulongo, kudagara tala, sule moncho, a tretta de chansong yi, dago chambu bio, kudagara tala, chandai lo, tilu kola. Yes, of the other game, Guram yang, nga wam yama, erima drenton. Nga wajama, sapiro drenton. Sozo benga, yeranato do baru hora, si benga. งาวะไม่อยากเห็นฮอดาเพียงงาวะไม่อยากตะเรมไม่ต้องไงบาริทุรุชาชาสิตะเลลุสรอารมณ์ที่จะได้เนี่ยสอบพะยาพะยาผิดไปนั้นๆหลอกนี่มากะปิโลไม่อยู่จั่วเอริยกได้อาคามะขมี้รอเมนเตยาจีโหเตยาฮอลุนาวซงขมี้รอเมนเตยาจีหาอนาคันที่อ๋อผิดตัว ยะสวะพะยาตัตตอ 30 ခမီးတော်မင်းတရားကြီးဟာအနာဂံဖြစ်နေပြီပေါ့အနာဂံဘဝနဲ့အဲ့ဒီမှာနေတယ်မြတ်စွာဘုရားရဲ့ဆွေတော်မျိုးတွေဒီမှာမမယယရှေအနန္ဒာကလည်းမြတ်စွာဘုရားနဲ့ညီကိုဝန်ခွဲတော်တာသူကတော့ဖွားဘက်တော်ဆိုတော့တတ္တူရွယ်တူလို့ပြောရမယ်ဒီထဲမှာထင်ရှားတဲ့ညီကိုတူကတော့မဟာနာမလို့အနုရုဒ္ဓါလို့ มหานามะလို့ခေါ်တယ်မဟာနာမကြတော့ဒီဝိနည်းထကရာမှာမဟာနာမနဲ့ပတ်သက်ပြီးတော့ပြောထားတာလေးอ่ะမဟာနာမဟာတဂရာခံပုဂ္ဂိုလ်ပဲမြတ်စွာဘုရားနဲ့လဘဲကြီးတယ်လို့မြတ်စွာဘုရားရဲ့အသက်လဘဲကြီးတယ်ဒီလိုမှတ်ထားတာရှိတယ်ပေါ့ มหานามะရဲ့ညီကအနုရုဒ္ဓါလို့ခေါ်တယ်အဲ့ဒီအနုရုဒ္ဓါကဒိဗ္ဗစက္ခုအရာမှာဣတရေရတဲ့ပုဂ္ဂိုလ်ဥပုဂ္ဂိုလ်များပဲသူကတော့မြတ်စွာဘုရားတဲ့ခုခေတ်အတွက်နဲ့တွေ့မယ်ဆိုရင်တော့နှစ်နှစ်လောက်ငယ်လိမ့်မယ်လို့တွေ့ရမှာပေါ့သူ့ကိုယ်ကမဟာနာမအနုရုဒ္ဓါကညီဆိုတော့မြတ်စွာဘုရားတဲ့နှစ်နှစ်လောက်ငယ်လိမ့်မယ် အဲ့ဒီမှာတောတော်ရဏမင်းကြီးနဲ့ညီကိုအရင်တွေကပေါက်ဖွားတဲ့မဟာနာမတို့နုရုဒ္ဓါတို့အာနန္ဒာတို့ဒီလိုတိတ်တာတို့ဆိုတာတွေကတိတ်တာကတော့နာမည်တော်ကမွေးတာဖြစ်မြတ်စွာဘုရားရဲ့ဆွေတော်မျိုးတော်တွေအဲ့ဒီလိုရှိကြတောတော်ရဏမင်းကြီးအသက်အရွယ်ကြီးလာတဲ့အခါမှာတာဂဝိမင်းတွေကလည်းပဲအိုလီခါကီစစ်စတန်လို့ဆိုတဲ့ ကနရာစာစုပေါင်းပြီးတော့အုပ်ချုပ်တဲ့နိုင်ငံပဲသူကလဲစုပေါင်းအုပ်ချုပ်တဲ့မင်းနေဖြစ်တယ်တူဦးတဲ့မင်းလို့တာမဟုတ်ဘူးအဲ့ဒီအချိန်မှာတောတော်ရဏမင်းကြီးအသက်အရွယ်ကြီးလာတဲ့အခါမှာအလှဲ့ကျမင်းပြူတာဘယ်သူတို့ဆိုရင်ဗတ္တိယလို့ခေါ်တယ်မင်းဘဝနဲ့ပဲသူကလဲရဟန်းဝတ်သွားတယ်ရှန်အာနန္ဒာတို့ကိမီလာတို့ဘဂုတို့ဒေဝဒတ္တတို့ဒါတွေနဲ့
อนุโรธารุเนี่ยตุรุติงงหมดตัวละตางวิเมนาชาวยอกสรอะไรดีเรซอบีบาริผิดเตรุนุสรเมษวะพะยาดีเวดาลีปีวามะโซเกนชื่อใบมาบาริผิดแค่เตรุนสรกะปิละวนเนี่ยกอลิยะตางกิยะเนี่ยกอลิยะที่ ซวยริမျိုးတွေပဲအမေဘက်ကအမျိုးနဲ့အဖေဘက်ကအမျိုးအဲ့ဒီလူမျိုးနှစ်ဦးရဲ့အချားနိုင်ငံနှစ်ခုလေးရဲ့အချားမှာဒေသနှစ်ခုရဲ့အချားမှာရောဟိနီဆိုတဲ့မြစ်ရှိတယ်အဲ့ဒီနှစ်ကြတော့မိုးခေါင်လို့မြစ်ကြီးကမလုံမလောက်ဖြစ်လာမလုံမလောက်ဖြစ်လာတဲ့အခါတာကီဝင်းတွေကလည်းသူတို့လဲတဲ့ရေသွင်းမှု ยีโลจินเนกอลิยาတွေကလည်းยีโลจินเนยีโลจินเนအခါကျတော့ยีလူတာပေါ့သူယူမယ်ငါယူမယ်နဲ့လူလာရာကနေနောက်ဆုံးမှာအလုံးသမားတွေကဖြစ်လာတဲ့ရန်စာနောက်ဆုံးဒီတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေထိရောက်လာတော့နှစ်ဖက်ရောဟိနီမြစ်ကြီးနဲ့ပတ်သက်ပြီးတော့ ရေအငင်းပွားမှုကိုအကြောင်းပြုပြီးတော့စစ်ပြင်ပြီးတော့စစ်တိုက်တော့မဲ့အနေထားတစ်ခုရောက်ခဲ့တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားလည်းပဲ38ခွန်38ရှစ်ဒီအရွယ်ပဲရှိသေးတယ်မြတ်စွာဘုရားကကြွားရောက်ပြီးတော့မိမိရဲ့ဆွေတော်မျိုးတော်တွေမမှားရအောင်ဆိုပြီးတော့ကောင်းကင်ရံကကြွားလာပြီးတဲ့အခါမှာညဉ့်ညံ့ရေးတရားကိုဟောခဲ့တယ်ဆိုတာကြားဘူးကြလိုက် ရေလူရံနဲ့ပတ်သက်ပြီးတော့တဝူးနဲ့တဝူးပြေးပြေးလဲလဲဆက်ဆံမှုမြတ်စွာဘုရားကသွားပြီးတော့ဖြံပြေးပေးတဲ့အခါမှာပြင်းငိမ့်သွားတယ်ပြင်းငိမ့်သွားရုံနဲ့မကဘူးမြတ်စွာဘုရားရဲ့အချမ်းရံဖြစ်တာကွေနေကလည်းပဲနှစ်ရ90ကောလိယတွေကလည်းနှစ်ရ90မြတ်စွာဘုရားရဲ့နောက်ကအချမ်းရံဖြစ်ဆိုပြီးတော့မင်းသားတွေရဟန်းပြုစေကြတယ်အဲ့တော့ ตากิยะกอลิยะซวยรอမျိုးတော်တွေတဲကရဟန်းပေါင်း900ယောက်မြတ်စွာဘုရားနောက်ကလိုက်ပါကြတယ်အဲ့ဒီပုဂ္ဂိုလ်တွေကိုအကြောင်းပြုပြီးတော့မဟာသမယတုတ်ဆိုတာခေါ်ခဲ့တာလေမဟာသမယတုတ်ဆိုတာဖြစ်ခဲ့အဲ့တော့ယခုဒီလိုซวยรอမျိုးတွေရဲ့ရေအငင်းပွားတာကိုအကြောင်းပြုပြီးတော့စစ်ဖြစ်မဲ့ဘေးကိုဟန်တားပြီးတဲ့နောက်မှာမြတ်စွာဘုရားအခုတစ်ခေါက် ကပိလဝမျိုးနေကြောရယုံအကြောင်းကိုရောက်လာတာတော့ခမီးတော်ကြီးမကြမ်းမမာလို့ရောက်လာတာတဲ့မကြမ်းမမာလို့ရောက်လာတဲ့အခါခမီးတော်ကြီးကိုအာဘိဇဂါပြောတရားတွေပါတွေဟောဟိုကလည်းအနာဂံကြီးပဲလေခမီးတော်ကြီးကိုတရားဟောတဲ့အခါခမီးတော်ကြီးဟာရာဇပလင်ထိပြုအောက်မှာပဲရဟန္တာဖြစ်သွားလူ့အကြောင်းနဲ့ပဲရဟန္တာဖြစ်သွား အဲ့ဒီယန္တာဖြစ်တဲ့နေ့မှာပဲခမီးတော်ကြီးဟာပြိဋိဘံဆံသွားတယ်လူဝနဲ့နော်တုတ်တော်ရဏမင်းတရားကြီးပြိဋိဘံဆံတယ်တုတ်တော်ရဏမင်းကြီးပြိဋိဘံဆံသွားတယ်ဆိုတော့ခမီးတော်မင်းတရားကြီးမရှိတော့ဘူးဆိုတဲ့အခါမြတ်စွာဘုရားရဲ့မိတွေးမိတွေးဆိုတာအခုခေတ်အခေါ်နဲ့ကတမျိုးဖြစ်နေတယ်နော် မိတွေးဆိုတာအဖေ့နောက်မိမကိုခေါ်တာဖြစ်တယ်ဒီနေရာမှာမိတွေးဆိုတာပြောရင်အဖေ့နောက်မိမလည်းဟုတ်တယ်သို့တော့မဟာပဇာတိခေါ်ရမေကအဲ့ဒီမိတွေးမျိုးမဟုတ်ဘူးသူဆိုလိုတာကခုခေတ်ဆိုရင်တော့အန်တီလို့ခေါ်ကြမလားမသိပါဘူးเนาะအတော်ပေါ့မေရမာယာရဲ့ညီမအရင်ဖြစ်လို့မေရမာယာကိုမိခင်အကြီးဟိုဟာကတော့ အမေငယ်ပေါ့နော်အမေငယ်ခုခေတ်ကလေးတွေတော့ဘယ်လိုခေါ်တယ်မသိဘူးအဖေကိုလည်းအဖေကြီးတဲ့အမေကိုလည်းအမေကြီးတဲ့သူ့ညာအဖေလေးအမေလေးရှိသေးလားမသိဘူးအဲ့တော့ဒီမှာမိတွေးတော်လို့ဆိုတာကြတော့မာတုဆာမိတွေးတော်ဆိုတဲ့အတုံးကမြန်မာမှာမိတွေးဆိုတာအဓိပ္ပာယ်တစ်မျိုးဖြစ်တယ်ပေါ့မာတုဆာဆိုတဲ့စကားလုံးက အမေရဲ့ညီမလို့ဒီလိုဆိုလိုတဲ့အဓိပ္ပာယ်ရတယ်အတော်ဒီလိုခေါ်လိုတာပဲအဲ့တော့မိတွေးတော်
Korea. Di tuduran media di sini tu, tu abu supi ni apa? Ada lu abu supi ni ada. Tuduran media di le naya sanduayo, naya sana mau yana pihpi lo perni bang sanduayo. Tu di nam dah boh ma perni jenis simple. Ero nyawa biaya si dia cuma. Tuduran media Pranivan Sandhwara Kama Nanovama Tuma Piyolo Yaswabhyaya Nau Phyakule Amitama Chitao Tuta Ayyendama Athenori Ne Athaviro Di Tidara Minnali Bovara Tuta Nanda Minnaku Nanda Minnaku Atheni Ne Athavi Tuta Yenye Laupe Nau Chala Yemaniyao Turu Phara Lu Piyomako Erima, tidak ada menalihu. Tukurai nuju tak cuci biru, mula kita. Tu dah ajen lupa tuh kan sah. Eri tanya sini, bapa bok. Tukar orang meni le mesir aku. Nenek bapa mami ni jenah aku, ayah mami ni aku. Mami jenah, kena ruga. Tengah aku tu ajar eh. Tapi we mena naya ngasai. Kaliya mena naya ngase, alu ngaya ye sendiri galah be. Enau ni piat tuaroh, turu lebe biruiro jine pupang lajar. Pupang biru, tadah nabang wenya me suviro, jasa biau saucar ha. Beguni si, tadah nabang wengui piwa lu saucar. Jasa biau nyimpe le, lem kamu. Mungkin mana, ada nama Yudi Miri. Mungkin mana lo? Tungjing siap dah lem ya sahaja, lem kamu. Kaga di di nyimpen lagi lo. Miri lo iya, atau si senya tu. Tunggu muter yuyu ne. Eri mah, si di senya ni je. Ya sahaja le, kepilih mah kita kenapa terendah miro. Wasubu cai nilo subiro. Weda li pi gu jua dua le, ngah wa miao, tetap dua sen le kau ne. Weda li gu jua dua biro, eri mah wa su le. Biro lo kor mene, mibya ngah ya roha. Si senye biro, nau de chain tap biro, jua sa o me su biro, malu ja. Nai me mo de, sebeni pia, no, gua gu ground do. Alam ground tu ni apa dia? Kah, payi so ne, wadi wok, wok biru. Ya sabiya naga laja me, so biru. Ngaya, time ni ni naya biru. Peguni meri lo biru, lay tua jaja. Oh, pemain pemain lay tua. Turu mu, turu ne pere masuin. Lagi aru, koli aru kah lay biru, sosho bicara bo. Tumian nere yang dia kajar, terus lagi masang-sang nanya. Kalau miring orang, ngaya ham, ya sabi ada ni tau ni. Wisi tadi dah, wida li bibe ku kiri lagi jara. Perlu ngam, pemain pemain kau yang dua bulan mau pu. Cirau dia ku pu lu yang lu, cirau dia pau lu, kau yang shop itu dua jara. Pemimpin paman senyap-senyap, nuanan nenek, cantan nenek lama mah, lansia biru tua leja. Wida lebi yau yau, mau dorega kuda garata la, cawan kawat nama, aduin le moyeu, abby mahve, nyungere aduin nenek, paman senyap so, arima neja, cantan neja, cirau di le pau kue luk no. Eri cima, siapa naga? Anjami lansia yang ani, tetapi awak naik yau dua reka. Amma macam, pekuni, awak di ne, awak tar. Jadi lulu, perbaik lulu, mudah miri utui reka. Anak yau doma, miri roji jopian ni. Ayo, siapa naga? Toda bansuro, ang otai lan dua apa?
ပါမြတ်ဖြစ်လာကြပါလိမ့်ဗောတန်ရေးပြည်မသားမရလို့လားတခြားတိုင်းပြည်တွေကနေကျူးကျော်တိုက်ခိုက်လို့ထွက်ပြေးလာကြရလားဆိုတာ၄ဆိုရင်စိတ်တည်နေမေးတဲ့အခါကျတော့မိတွေတော့ရအူဆောင်ပြီးတော့ရှောက်တယ်ဒါတော့ဖရာစီသူခွင့်တောင်းတယ်လုံးဝခွင့်မပြုဘူးညှင်းဆန်တယ်ဒါကြောင့်မို့လို့မရမနေဒုတိယတဲ့ချင်းစူးစမ်းဖို့အတွက်ခုလိုက်လာတဲ့ဆိုတဲ့အကြောင်းအဲ့ဒါလို့ ငုံငုံယိုယိုနဲ့ရှေအန္နနာကိုပြောပြတဲ့အခါရှေအန္နနာကလည်းအမတန်မှသနာထက်တယ်လေသူလျှောက်ပေးပါမယ်ဒီနေ့မှာခဏနေကြပါအောင်ဆိုပြီးတော့သူတို့အဲ့ဒီနေ့မှာအပန်းဖြေနားနေခိုင်းပြီးတော့မြတ်စွာဘုရားစီတောက်လျှောက်သွားပြီးရှောက်တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့အလုတ်ကျွေးမဟုတ်သေးဘူးရှေအန္နနာဒါကြောင့်မို့လို့တူတယ်နောက်ပိုင်းကျတော့သူကအခွင့်အရေးလေးတွေတောင်းထားတယ်မြတ်စွာဘုရား ဒါကိုဆုရှိပါလို့ခေါ်တော့ပေါ့နော်အဲ့တော့မြတ်စွာဘုရားနဲ့အလွန်ရင်းထိတာကိုညီကိုချင်းလည်းဖြစ်တော့အလွန်ရင်းထိတဲ့ပုဂ္ဂိုလ်ယမယံခါမြတ်စွာဘုရားကိုဝကြည့်ငယ်လုပ်တယ်ဖရာကလည်းငယ်သေးတာအဲ့တော့အဲ့ဒီအချိန်မှာဖရာကိုသွားလျှောက်တယ်လျှောက်တော့မြတ်စွာဘုရားကအာနန္ဒာမင်းစိတ်မဝင်စားပါနဲ့မတင့်တော်ပါဘူးဆိုပြီးညင်းတယ်ညင်းနာမှ ဒုတိယအကျင့်ရှောက်ညင်းတယ်တတိယအကျင့်ရှောက်လည်းညင်းလိုက်တယ်အဲ့တော့ရှေအန္နနာကစဉ်းစားတယ်ပေါ့လေတခြားနီးနဲ့ငါလှည့်ပြီးတော့ရှောက်ကြည့်အောင်ဆွဲကောင်းတယ်စကားဆိုတာအသုံးနှုံးတစ်ခုတည်းဆိုလို့ရှိရင်အဖြေမထွက်နိုင်ရှေအန္နနာရှောက်တာကဘာပြောတော့မိတွေးတော်ကြီးဟာရှင်ဘုရားပေါ်မှာသိကျေးဇူးများပါတယ်အခုမိတွေးတော်ကြီးဟာ ဖူးရောင်နေတဲ့ခြေထောက်တွေနဲ့ပင်ပင်ပန်းပန်းတကိုယ်လုံးဖုံနေတဲ့ငုံငုံယိုယိုနဲ့တာကွေမင်းသမီး900နဲ့ဒီအခုဒီကြောင်းပေါက်ရောက်နေတယ်မြတ်စွာဘုရားမိရွေးတော်ကိုဘိက္ခုနီဖြစ်ခွင့်ပြုတော်မူလိုက်ပါမြတ်စွာဘုရားညင်းတာအဲ့ဒီလျှောက်တာကိုလက်မခံဘူးဟိုတော့ကလည်းမိရွေးတော်ကြီးကဒီလိုလျှောက်တာလက်မခံခဲ့ဘူးအခု ရှင်အနန္ဒာကစဉ်းစားတယ်တခြားနေနဲ့ငါရှောက်အောင်မယ်ဆိုပြီးရှင်ဘုရားတဲ့အမျိုးသမီးတွေအခုဓမ္မဝိနည်းဆိုတဲ့အရှင်ဘုရားရဲ့သာသနာတော်ထဲမှာဘိက္ခုနီဖြစ်ဝင်ရောက်လို့ရှိရင်သောတာပန်တဂရကအနာဂံယဟန္တာဆိုတာဖြစ်နိုင်ပါသလားအဲ့လိုမျိုးတော့မြတ်စွာဘုရားကဖြစ်နိုင်တယ်တဲ့ဆို အရှင်ဘုရားထဲဖြစ်နိုင်တယ်ဆိုလို့ရှိရင်တဲ့မိရွေးတော်ကြီးဟာအရှင်ဘုရားနှုတ်ကြွတိုက်ကြွပြီးတော့ရှင်ဘုရားရဲ့မေတော်ကြီးနတ်ရဆန်ကံတော်ကုံသွားတဲ့အခါမှာဒီမိရွေးတော်ကြီးဟာအရှင်ဘုရားကိုကျွေးမွေးဆောင်ရှောက်လာခဲ့တာသူ့ရဲ့ခြေစူးတရားတွေကိုငဲ့ပြီးတော့ဘေကုဏီဖြစ်ခွင့်ပေးပါလို့ဟောအလျှောက်ကောင်းတဲ့အခါကျတော့မြတ်စွာဘုရားညင်းလို့မရတော့ဘူးနော်သူကတစ်ဖက်ကဝန်ခံမိသား
ตอดะปฏิเมตตะกะระกามิเมตตอดะปฏิผละตะกะระกามิผละนากามิผละรัตตะผละဆိုတယ်တရားတို့တရားများတွေရနိုင်သလားလို့မရနိုင်ဘူးဆိုရင်တော့ခွင့်ပြုလို့မရဘူးလေအရေးကြီးတာတွေရနိုင်နေဖြစ်နိုင်နေလို့လည်းသိလိုက်အောင်ဒါဆိုရင်မိတွေတော်ကြီးကိုခွင့်ပြုလိုက်ပါဗျာလို့ဆိုတော့အဲ့ဒီအချိန်ကျတော့မြတ်စွာဘုရားမငင်းတော့ဘူးမငင်းမိမဲ့လွယ်လွယ်ကူကူတော့ခွင့်ပေးလိုက်တာတော့မဟုတ်ဘူး อานันดาเนี่ยมีฤทธิ์တော်ကြီးงาฉ่ําแม่เดสีกันชินเฉ็ดကိုလက်ခံမယ်ဆိုရင်တော့သူ့ရံခွင့်ရံမဘိက္ခုနီအဖြစ်ငါအတိမတ်ပြုတ်မယ်လို့သူฉ่ําแม่လိုက်တဲ့ตัมมณีสีเมียนလို့ပြောရမှာပေါ့ครุธรรมဒီตัมมณีสีเมียนလို့ခေါ်တဲ့အမျိုးသမီးဘိက္ခုနီတွေမလိုက်နိုင်ရင်မနေရလုံးဝလိုက်နိုင်ရမယ်ဒီสีกันชินเฉ็ดကိုလိုက်နိုင်မယ်ဆိုရင်တော့ ဒီလိုက်နာခြင်းတည်ပဲလင်သူ့ဖို့ဘိက္ခုနီအဖြစ်ငါအတိမပြုမယ်လို့ဆိုပြီးတော့မြတ်စွာဘုရားကစီမင်းရှစ်ချက်ရှင်အာနန္ဒာကိုဟောပြတယ်အမျိုးသမီးဟာဘိက္ခုနီမှာဖြစ်လို့ယဟန်ဝါတရားပဲရပါစေအမျိုးသားဒီကနေ့မှာယဟန်ပြုလာတဲ့အမျိုးသားကိုအယုဒိပေးရမယ်ဆိုတာဒါတစ်ချက်ဒီစိက္ကနဲ့ပတ်သက်ပြီးတော့
ဖုန်းကြီးတို့တီးဟိုနေတော့ကချမ်းမအမျိုးသမီးကြီးတယောက်ကမချေမနှက်လာပြီးတော့မိကုန်မိဘူးတဲ့တရားနဲ့ပတ်တယ်မြတ်စွာဘုရားကအမျိုးသမီးတွေကိုနှိမ်နှားတဲ့တာမတရားဘူးတဲ့မြတ်စွာဘုရားပေါ်မှာကျင့်တတ်ဘူးတဲ့ဒီစီကံထုတ်တာမကျင့်တတ်ဘူးတဲ့ဘယ်နဲ့အကြီးငယ်တန်းသူခွင့်ရီးဒီကြီးတဲ့ပုဂ္ဂိုလ်ငယ်တဲ့ပုဂ္ဂိုလ်လေးစားမှာပေါ်တဲ့အခုတော့ အမျိုးသမီးဘေကုဏီကဝါတရားပဲရပါစေခဏိမှာဝတ်လာတဲ့အမျိုးသားရဟန်းတော်ကိုယူသေးပေးရမယ်ဆိုတာဒါမတရားဘူးလို့သူ့အမြင်နဲ့တရားပြောတော့အဲ့ဒါကိုဘုန်းကြီးတို့ဒါအတိလို့ရှိပါတယ်အဲ့လိုဝီနီစီကန်ဆိုတာအမှန်တရားမဟုတ်ဘူးကွန်ဆက်လို့ခေါ်တယ်အယူဆတစ်ခုပဲဆိုဆိုင်တီတစ်ခုမှာအလိုလိုအပ်လို့ဥပဒေဆိုတာလောက်ကြတယ် ဥရိစွာအမှန်တရားမဟုတ်ဘူးအမှန်တရားမဟုတ်သည့်အတွက်ကြောင့်အခါအားလျော်စွာဥရိစွာပယ်ဖြတ်ကြအဘောလစ်လုပ်တယ်အမင်မင့်လုပ်တယ်ပြင်တယ်ဥရိစွာပြင်လို့ရတယ်ပယ်ဖြတ်လို့ရတယ်အမှန်တရားဆိုတာပြင်လို့မရဘူးပယ်ဖြတ်လို့မရဘူးဥရိဟာအမှန်တရားမဟုတ်ဘူးအဲ့တော့မင်းစဉ်းစားကြည့်လို့ဂေါတမဘုရားပွင့်တဲ့အချိန်ဒီ ဟစ်စတိုရီကယ်ဘက်ဂရောင်းကိုလှမ်းကြည့်လိုက်အိန္ဒိယနိုင်ငံမှာဘယ်လိုအယူဆတွေလွန်မိုးနေတယ်လဲဆိုတာလှမ်းကြည့်ကြည့်တဲ့အခါမှာအိန္ဒိယနိုင်ငံတနိုင်ငံလုံးဟာအမျိုးသမီးတွေကိုဦးစားမပေးတဲ့အနေအထားမျိုးရှိတယ်။ရှေ့တန်းမလုံးဝမတင်ဘူး။အဲ့ဒီဆိုဆိုင်ယတီတဲမှာမြတ်စွာဘုရားဖျားဖြစ်သူရောက်တာလို့ရောက်တော့အကယ်၍သာမြတ်စွာဘုရားက အမျိုးသမီးအမျိုးသားထေစင်ဝါလိုက်အယုဒိပေးရမယ်ဆိုရင်မလို့အဖဲနဲ့ပြဿနာတွေဟာတက်လာမှာလို့သူတို့အတိုင်းဝိုင်းနေကြတယ်မှာဂဏိတောင်မှပဲအိန္ဒိယနိုင်ငံဟာဆက်နဲ့ပတ်သက်လာလို့ရှိရင်အထိမခံနော်ပြဿနာတက်တုံးပဲဂဏိတိဟိုခေတ်ကဆိုရင်ပိုပြင်းထန်တာပေါ့အုံအုံကြွကြွနဲ့ပြဿနာတက်မယ်အဲ့ဒီပြဿနာမတက်အောင်မြတ်စွာဘုရားကဒါလုပ်ထားတာလို့နှိမ်နာမဟုတ်ဘူးလို့ တဖက်ကငါပြောမယ်လို့အမျိုးသမီးတွေကိုမြတ်စွာဘုရားကအခွင့်အရေးမပေးကြလို့နိုင်တာမဟုတ်ဘူးလို့ရှင်သာရိပုတ္တရာအခွင့်အရေးမျိုးကိုခေမပဲကုဏီကိုပေးထားတယ်ရှင်မောကလံအဆင့်မျိုးကိုဥပလဝန္နာကိုပေးထားတယ်လက်ဝဲရံလက်ရရံဣတရဝေရုတွေပေးတယ်အမျိုးသားတွေရရှိနိုင်တဲ့ရတ္တဖို့အမျိုးသမီးတွေလည်းရရှိနေအမျိုးသားရဲ့ရတ္တဖို့အမျိုးသမီးရဲ့ရတ္တဖို့ အမျိုးသားရတဲ့နိဗ္ဗာန်အမျိုးသမီးရတဲ့နိဗ္ဗာန်ခွဲခြားမှုမရှိဘူးလို့အဲ့ဒီအဆင့်အခုကအောက်ခြေအဆင့်မှသာခွဲတာဒါကဆိုဆိုင်ယတီနဲ့ဆိုင်တယ်တရားဓမ္မနဲ့မဆိုင်ဘူးလို့မင်းတို့နိုင်ငံမှာကြည့်ပေါ်လို့ဟစ်တလာခေတ်ကဥပဒေတွေခဏိအထိခဏိမှာဘယ်လိုနေမလဲလို့ဟစ်တလာခေတ်ကနာစီဆိုတာ nationalismဲ ချမ်းမအမျိုးသားကြီးဝါဒလိုက်နာပြီးတော့ဂျန်နယ်လူမျိုးတွေကိုနှိပ်ကွက်တဲ့ဝါဒတချိန်တုန်းကလောက်တာပဲလို့အဲ့တော့ဒီဥပဒေဆိုတာခက်အလိုက်ဆိုဆိုင်ယတီကလိုအပ်လို့လုပ်တဲ့ဥပဒေတွေကြီးပဲခဏဒီခက်ဒီစီကံရှိသေးလားမရှိတော့ဘူးလို့အဲ့ဒါလိုပဲဥပဒေဆိုတာခက်ပြောင်းရင်လည်းပြောင်းသွားတာမြတ်စွာဘုရားကလုံးဝမပြောင်းတဲ့အမှန်တရားကတော့ဘာလဲလို့ဆိုရင် အမျိုးသားတွေရတ္တမရတ္တဖို့ရတယ်လို့အမျိုးသမီးတွေလည်းရနိုင်တယ်ဆိုရယ်ထူးခြားတဲ့တရားဓမ္မအပေါ်မှာတော့မြတ်စွာဘုရားခွဲခြားတာလည်းဝမ်းမရှိဘူးဒါဆိုဆိုင်ယတီနဲ့ဆိုင်ဘူးလို့ဆိုတော့ဒီလိုဆိုရင်လည်းဟုတ်ပါတယ်လို့သူကျေနပ်သွားတယ်အဲ့တော့ဒီဥပဒေကိုမြတ်စွာဘုရားကရှေးဥစွာထုတ်လိုက်တယ်သူကဝါတရားရတဲ့ မျိုးသမီးဘေကုဏီမာတိဒီကနေ့မှာယဟန်ဖြစ်လာတဲ့ယဟန်ကိုလေးစားနိုင်မလားလေးစားနိုင်ရင်တော့ခွင့်ပြုမယ်ဒီဒီဒိဗ္ဗေပဲเนาะယုတ်သိပေးနိုင်မလားအယုတ်သိပေးခြင်းဆိုတဲ့ဒီစီမင်းကိုတဲ့အသက်ထဆုံးမလွန်ကျူးရဘူးလို့လိုက်နိုင်ရမယ်အခုတခဏတည်းမဟုတ်ဘူးအသက်ထဆုံးလိုက်နိုင်ရမယ်ရာဝစီကအနတ္တိကမဏိယလို့ရှင်အနန္ဒာကိုပြောတယ်အရင်နေ့မှာဒီစီကံကိုမဖောက်ဖျက်ရဘူးနောက်နမနှစ်က အမျိုးသမီးဘေကုဏီတွေဟာအမျိုးသားယဟန်တော်တွေမရှိတဲ့နေရာမှာဝါမဆိုးရဘူး
อมิวดมิสุราอันนี้เรียนยากเลยน้องไปมาที่เบิกคุณนี่ได้ปอลาบีเรนน้องมาเวอวินิจังกันเนี่ยมาส่วนอันนี้เรียนมิวจงชาจาเนี่ยมิวดมิเรียลงยมุบิสิถามว่ามิวตาเรียนสังเทมุออกมาท่าเลยนะอันนี้ลงยมุด้วยอมิวตาเบิกคุณนี่เบิกคุณยานนี่มิสิเรนนี่ยามาวามสุอาบุสุราเลยที่สิกังโกเลเว แต่เราไม่พอใจอ่ะบุไรนายไม่แต่ละนั่นเองอเมริกาอย่างนั้นเราได้สิ่งอุบงเนี่ยก็ไม่เลี้ยวเช่นอวาระขายอยู่เช่นสุดที่เราหนักคือไม่เป็นมากกว่าเราไหมถ้าเลเวลเราพอใจคุณสิบูดพอเราได้คือว่าจะไปสุดเลยสิไปคือต่างอะไรสิมาเลยปวารณาพิวามะเนาะ ตองสวยามะสมมาบาลุเบิกคุณนี่ได้สิมาแล้วเวตองสวยามะสมมาบาลุอภิญญ์เปียวบาลุทีลุเพชรจามุนำอยู่อุบดอตังกาเบิกคุณเบิกคุณนี่ตังกามาแล้วว่าเมย์ถ้าเลยมาเปียมากกว่าไรไหนอะเมย์ลุที่สิกันเจที่ทุกข์นั่นคือว่าตั้งอะไรที่อาบัติจุลมพอบเจริญลุชินจินนั่นเราดีที่ ที่สังเกตที่อเมริกาจินนั่นเราเด็ดทันทันหูมันนั่นเจนเอลูคอร์ทันนี้เนี่ยจินนั่นเราดีที่ทันทันยังไม่แล้วจะคือว่าเนี่ยนิติที่ติดข้าวบุชอบคู่มามาเปียมากกว่าสองสองท่าเลยมีอุดมีดีไปคุณีมาเล่าเนี่ยกูชาวเวบีร์ไปคุณีวุบียามะสุดสิกันเจริญสิ เออที่มาเส้นนั้นจีเมื่อสุดนั่นนี่มาเปียมากกว่าติดข้าวบุชอบคู่สระปานาดีบาดารุอารินาดานารุอาบยามาสริยารุงาวาติลาเปียมาวิกาลาโบสนาสุระเด็กคู่เทพีโลชอบคู่เอริชอบคู่นั่นนี่ที่เปียกกว่าเมื่อสิจันจันจูริกอาทุทาร์เลลีลีซาซาไลนาร์เลติคมันสุระเปิกุนีลาวเนวอ๋อ ยังคันไปบุลว่าไม่ถ้าก็เลยยศยาชั่มมาทางกันเลยบ่คนนั้นก็คือว่าเป็นนี่เนี่ยมาอเมริกาอย่างนั้นเราดีกว่าไม่ใช่อ่ะบุแต่เลยเรื่องอะไรน่าเอาไปคนนั้นก็คือว่าเราบารมีส่วนที่นี่ก็ทราบดีแล้วเลยอเมริกาไม่ได้อเมริกาได้บ่มา โซมาอวาระปีขึ้นไปเดอเมียวตาอย่างนั้นเราดีกว่าเมียวตาไม่เป็นคนนี้มาดีกว่าโซมาอวาระปีอเมถ้าอะไรคิดกันที่กันนี่คิดเนี่ยชิมเองเนาะแต่เพื่อสาวนี่เราถ่ายรูปเที่ยงเที่ยงมาไปคิดเช่นยังไม่ดูเราเลยอะไรคิดมาดีลูกสิกันนี่ชั่มมาไปถ่ายละฮะไปคู่สุดเลยเมียวตาเรียพิจารณาเลยสิเด็กพ่อ ป่าวันเช่นลูเรียสุสัยดีพิจารณาเรื่องสิ่งเดียวเอร่าจะว่าลูกยังสอบยาไม่เพียงมันดีที่สิ่งนั้นเสียเช่นไม่เพียงมากกว่าไล่นามเอลูวงคันกระดิบอยู่ลูกสิมีเรื่องอยู่งาไปคุณีพิจิตรมาพิมพ์เอลที่ลูกเล่นไม่ไล่เอาเสียนนาหน้าก็ไม่อยู่ตัวบีโร่สองสามนี่เรามีเรื่องอยู่สี่ตัว ตัวบีโร่ที่เสียใจกูได้ใช้เสียงแบบนี้ได้กูมาเปียมากกว่าไล่หน้าไม่สู้ลูกสิเนี่ยไปคุณนี่เจ้าที่มาเปียมเอลูกยาสอบยาที่ลูกไม่ใช่บาร์เอลูกสิมีเรื่องอะไรกันเอ็มดังลำบากเลยจับวันนี้กูไปไหมกูอะไรยิ้มโมชูพี่เลี้ยงเปลี่ยนเส้นทางเลยสิเอริลำบากเลยจับวันนี้กูเขาบอกมาปั้นบีโร่กูแต่ลีดจะเขาบอกมาปั้นทางเดียวไป ยศวิยาชั่มอะไรเด็ดที่ตามนี้สิ่งนี้เสียเช่นกูแต่อยู่แต่ดีแต่ถ้าส่วนตัวไล่หน้าพามาเองลูกกระดิบอยู่ไรเด้อกระดิบอยู่ไรเด้อข้ามาเช่นนั้นก็พยายามไปรอเช้าเด้อมีเรื่องอะไรก็กระดิบอยู่ว่าเด้อกระดิบอยู่แล้วมาแต่แกกูโอ้สิบปันเลยปะเสียโมชูพี่เลี้ยงเป็นเส้นทางเด้อมีอุดมมีหาลาบาร์เด้อจาวันยี่ยังเขาบอกมาเต็มไปรอ ปัญเซนท่าเดือดเว้ยยาสวาบยาเยสิกันอูริเดียวตูเตยูเดดีไล่หน้าพามิลุมีเรื่องอะไรเล็กขนาดไหนบาร์เรลุสุโรยาสวาบยาก็
ถ้าหามีเรื่องอะไรเนี่ยไปคุณนี่เพียงผู้เวลุขึ้นอยู่เลยนะมีเรื่องอะไรใช่ไหมไปคุณนี่เพียงตัวเนาะไปคุณนี่วัดเดียวสระที่นี่เสียงคนเดียวเราก็มีสวาบยาไปลูกขึ้นอยู่เวลุเอี้ยไปคุณยังหันหลังก็ตัวข้าดูทั้งหมดงาหัวทารีที่ยาหาเสียชาเลยมันกันงาหัวทารีเพี้ยเดสระยามาสรียันตามาดูข้าตาอันดังกริยาเนี่ย มันก็นอนนิลามเช่นเสียเดียวกับสงตะปูยาตัวจริงอู้เจมาเลยโอ้เอี้ยไปคู่สระขอไล่ด่าขอตัวไล่ด่าเล็กขันไล่ด่ายามเช่นเจมาเลยสุดเลยเสียงคนเดียวกูเอี้ยลากเอลูกขอไล่ด่าตัวข้าดูดามองงาหัวเรียดยาอามาไม่ใช่กูมันก็งาหัวเรียลูกสระแกรนดีไปไล่ด่าสระยามาสรียันตามาดูข้าตาอันดังกริยายาสระ แล้วยังไม่ลงงานตะคู่จริงๆขอไล่ทำไปชีวิตเจนนี่นะกว่าเอร่าดีบินเนี่ยเสียงคนเดียวยามพิเศษทำไปที่รู้สึกเอี้ยไปคู่ยังหันลูกคอเลยมีเรื่องก็รู้วิจิจารุที่กรุณาสุดเลยสิมิชิเชกุและขันไล่ทำเนี่ยไปคู่นี้พิเศษอัตถะกรุธรรมะปฏิเกหนะอุปตัมปราลูกคอเลยเนาะถ้ามีเรื่องอะไรจะอุเรไป ทีนี้เนี่ยเวเบคุณีพี่คุณพิวไหลด่าแล้วถ้าพี่จันเนี่ยเบคุณีมางายะจันเนี่ยตายกูยังไม่ได้มีงายะจ้ะเราไปลุล่วงดงสุรยานีสีมาที่ยานีสีมาอุปโตเอกโตอุปตัมปนาลุสุรยานีก็อธิมาพิวไปเลยเบคุตังงาก็อธิมาพิวไหลเดเบคุณีรีพี่ลาเร ตัวจ้าเออเรามีเรื่องอะไรกันหรอกรู้ดังสิบ้าวเล็กขนาดไหนเป็นคนนี้เพี้ยเดตัวน้องก็ไล่ล่าเรื่องมีอดีตมีงานยาไม่ได้มีงานยากันหรอกยังหันอะไรกันอีกบีโร่อุปตัมปันนาลุสุเรตีกันเนี่ยทงดันเส้นลายยายังขันไปลุตัวยังน่ะยังพิจารณาเอกโตอุปตัมปันนาเป็นคนนี้เพี้ยเอริกิสังก์น้องจะรับพิจารณาเจตีเร่ เปลี่ยนแปลงตัวนั้นได้ตรงส่อจันเนี่ยเป็นคนนิมารีว่าตัวก็สนิทใจตัวก็ยังคันไปได้ยังรู้ที่มาพิวรัตัวก็ได้เตยเวงมีเรื่องอะไรเตยเวงมหัพูสุเรอพิออรีน่าขันยับยังเนาะพิออขันยับลูกยังสอบยังก็ยังเสียงยังครูรันสิบาและขันยันดีเป็นเรื่องมีเรื่องอะไรยังไม่เออเรามีเรื่องอะไรอุปเสสเสียสุรังอากูไรเมลุน่าจะรู้เสียงยัง พี่ตนาเจตีเรดีพี่ตนามาดูลูกพี่ตนาเจตตาเอร่าฮะยศสาวยาเวดาลีปีงาวามยาแต่ดอกต้นเสกคนนี้เอเยมาจีพวกเราโกเวยงจีจาร์เดทวีตาวการีเนปัตเตเดซีมันสองเยมุจูซีบ่าวลูลาร์เนี่ยซีมันสองเยเอเรลูซีมันสองเยเด็กขมา โลกมาเลยแก่ยึดติดมือไม่ใช่ยาอ๋อตอนนี้ยามาเลยไปเขาอยู่ชั้นอะไรยาอ๋อลูกนับเป็นนวะจูสิอ๋อยาสับยาเสียงต้องได้ปีรมาสมพิษโลกไงเงียบชิดเอเอร่าจะมาลูกเบิกุนีรีมาเลยไปจูเจซูรียาลูกป่าวันเจนสุสานดีจีมาเลยไปทารีเนปัตตาบีมาจีมันะสุรามิวรีมาพิจารณาไปเนี่ยเนียนเจนชั้นยันเนี่ย เตรียมมาหูเช่นไหนเนี่ยในทามิวริหูยาเลยลูกที่ลูกสูรุราบอถ้าง้าวามยาสวามยาที่เก่งกรมยาเวดาลีมาเตรียมตัวเนี่ยใช่ไหมทูชาเร็ปเชียบหมู่ตะคู่เวลูเวดาลีบีกูดากระจ้องมามีเรื่องเนี่ยตากุยเมนมีง้ายาดูฮะเบิกคุณีพี่ปรมาจงยาสีจารุเบิกคุณีตาดนาดีเวดาลีมาซาเต็มปอบเดลู ที่เราสวยมากพอตอนนั้นทำไมมาทูชาเรเนียตะคุบเสียมาดันเดินจามาเสียมีอุดมีดีขึ้นยืดขึ้นพอเรามีสวาเยจะวิ่งตาวกับเสียมีอุดมีดีฮะเส้นดำเนี่ยขึ้นยืดขึ้นยาสีไหลจ่าเลยยาสีไหลเด็กข้ามายาสวาบยากระลอยลอยกูไม่เป็นจริงดีปูบีรถดำมูท้าเสียเช่นเด็กไป ปูบีรถดำมูท้าองลุยาสวาบยาลอยลอยเนี่ยขึ้นไม่ผิวไปเนี่ยแค่ยาทาเรหามาลูรีก็ดำมูท้าเช่นยาลาบเช่นลุ
Pekuni, a mute media. Kaka kaka yata de Pekuni, Pawa who tainted social kaja. Dodole, a mute media, a chini ya. Diwama, yati gosra, Madame Kayene. Madame Kayene, Kayene, Dreja. Yamananga matadana yaude chima. Pekuni, she gong she nine loot the main seariga, Dreja. Dodo. ကနေ့ခင်မှာတော့ဘေကုဏီသာသနာဟာဆက်ပြတ်သွားပြီထေရဝါဒသာသနာမှာတောင်ဘေကုဏီသာသနာဆိုတာမရှိတော့ဘူးဆက်ပြတ်သွားတယ်တိုးတော့တယုတ်ပြီမှာတော့မဟာယာနဂိုင်းတွေကဘေကုဏီတွေရှိတယ်ညမပြီမှာလာပြီးတော့စာတင်ကြတဲ့ဒီအမျိုးသမီးတွေဟာဘေကုဏီတွေပဲတချို့ကကိုရီးယားမှာရှိတယ် တယုတ်ပြည်မှာရှိတယ်အဲ့ဒါလို့ဘေကုဏီမာရီဒီကနေ့ထီအောင်မဟာယာနဂိုင်းကရှိနေတော့ထေရဝါဒကလည်းဒါတွေကိုပြန်ရှိခြင်းတဲ့အခါကျတော့မပါလို့လေတီဟိုကျောင်းကအမျိုးသမီးတွေကတပိုင်းကမဟာယာနတွေစီယဟန်ခံတပိုင်းကထေရဝါဒတွေစီမှာယဟန်ခံပြီးတော့ဘေကုဏီသာသနာကိုပြန်ပြီးတော့ထူထောင်နေကြတယ်အခုတီဟိုမှာဆိုရင် ဘေကုဏီနှစ်ရာလောက်ရှိသွားပြီလို့ပြောတယ်မြန်မာပြည်မှာတော့ဝီနီစီကန်နဲ့မညီဘူးဆိုပြီးတော့ခဏိထိမြန်မာပြည်မှာလက္ခဏာရှိသေးဘူးထိုင်းနိုင်ငံမှာတချို့တော့ရှိတယ်လို့ဒီလိုကြားရတယ်မဟာယာနနဲ့ထေရဝါဒပေါင်းဆက်ပြီးတော့ဘေကုဏီတည်ထောင်မှုကြိုးစားနေကြတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပေါ်ထွန်းပြီးတော့လာတယ်တခါတော့ကဘီယန်နမ်ဘေကုဏီမှာနှစ်ဦးကနေပြီးတော့ ဘုန်းကြီးတို့ရှင်ဘာဖြစ်လို့ပမာပြေကခွင့်မပြုတာလဲဆိုအေးတို့ကခွင့်မပြုတာမဟုတ်ဘူးဒါကဖျားနေပဲဆိုင်နေပမာပြေကဆရာတော်ကြီးတွေကသဘောမတူဘူးဆိုတာတခြားကြောင့်မဟုတ်ဘူးဘေကုဏီလှုပ်ဖို့ဆိုတာဘေကုဏီတန်ခါရှိရမယ်နံပါတ်၁နံပါတ်၂ကဘေကုဏီတန်ခါရှိရအခုကနံပါတ်၂တာဖြစ်နိုင်ပြီးတော့နံပါတ်၁ကမရှိတော့ဘူးလို့ထေရဝါဒမှာပြတ်သွားပြီလို့ ပြတ်သွားတာကိုဘယ်ကနေယူလို့ရမလဲတရုတ်ပြည်ကသွားယူရင်တရုတ်ပြည်ကထရက်ဒီရှင်းနဲ့မြန်မာပြည်မှာရှိတဲ့ထေရဝါဒထရက်ဒီရှင်းကတခြားစီမတူတဲ့စီကယူလို့ရှိရင်ကျွဲတစ်ဖက်နွားတစ်ဖက်ကတယ်လို့ဖြစ်မှာပေါ့ပုံရံရံပြောလို့ရှိရင်ပေါ့เนาะမတူတဲ့ဖဏတ်နှစ်ဖက်ကိုစီးတယ်လို့ဖြစ်မှာပေါ့အဲ့ဒါလို့မဖြစ်နိုင်ဘူးဆိုတာဒီ ဆရာတော်ကြီးတွေကမလိုလားလို့ပြောတာမဟုတ်ဘူးဝီနီစီကန်းနေပါတယ်ဝီနီတိုင်းမဖြစ်နိုင်ဘူးဘယ်အရာပဲဖြစ်ဖြစ်ဥပဒေတိုင်းဆောင်ရွက်ရတာဖြစ်လို့ဥပဒေကခွင့်မပြုလို့မဖြစ်နိုင်ဘူးလို့ပြောတာလို့ပုဂ္ဂိုလ်ကစန့်ကျင်လို့ပြောတာမဟုတ်ဘူးဥပဒေနဲ့ညီလို့ရှိရင်လုပ်လို့ရတယ်လို့ဒီလိုရှင်းပြရှင်းပြပြီးတော့မပြောတော့ဘေကုဏီဆိုတာလို့တမ္မနိစီကန်းနေအများကြီးပဲလို့ ဘေကုဏီဘဝဟာလိုက်နိုင်ရမယ့်အချက်တွေအလွန်များတယ်အလွန်များသည့်အတွက်ကြောင့်ဘေကုဏီဘဝရပ်တည်ဖို့အမတမခဲနေအဲ့တော့အခုဗမာပြည်မှာသီလရှင်ဝတ်ပြီးတော့ရှစ်ပါးသုံးဖို့ဆယ်ပါးနဲ့ဒီလိုနေလို့ရှင်ယဟန်နေလို့ပဲပရိယတ်ပညာရေးတွေကိုလည်းသင်ယူနိုင်တယ်တရားဓမ္မတွေကလည်းအနေထိုင်ကောင်းရင်ကိုးကွယ်ကြတယ်ဒီအခွင့်အရေးတွေရနေတာ ဘာလို့ဖြစ်ချင်သေးတယ်လဲလို့အဝတ်တို့အစင်တန်းတို့ဆိုတာအရေးကြီးတဲ့ကိစ္စတွေမဟုတ်ပါဘူးလို့သူတို့ပြောပြလိုက်ရအရေးကြီးတာမဟုတ်ဘူးအရေးကြီးတာကတရားဓမ္မပဲဖြစ်တယ်တရားဓမ္မရနေမှာတော့ကျန်တာဘာလို့ချင်သေးလဲဘာမှလို့စရာမလိုပါဘူးလို့အဲ့ဒါလို့တော့ပြောပြတယ်ကျင့်တတ်လားမကျင့်တတ်လားတော့မသိဘူးနော်အဲ့ဒါလို့ပဲရှင်းပြလိုက်ရတော့ဟာအဲ့တော့ဘာပဲဖြစ်ဖြစ် ယေရှုဗျာတရားတော်ဟာလူဝနဲ့ပဲယဟန္တာဖြစ်ခွင့်ရှိတယ်။ယဟန်ဝမယဟန္တာဖြစ်ခွင့်ရှိတာမဟုတ်ဘူး။လူဝကြောင့်လည်းယဟန္တာဖြစ်တာ။တနေ့ကပဲမေကုန်တစ်ခုမေးလာတယ်။အာဖရိကနိုင်ငံမှာသွားပြီးတော့တဲ့ယဟန္တာဖြစ်မယ်လူကနေပြီးတော့ယဟန္တာဖြစ်မယ်ဆိုရင်အာဖရိကနိုင်ငံမှာဘုန်းကြီးမရှိတော့ဘယ်လိုလုပ်မလို့နဲ့။မပူပါနဲ့လို့နော်။ယဟန္တာပဲအရင်ဖြစ်အောင်လုပ်ပါအောင်လို့။လူဝ
ရှိတဲ့ထုံတန်းစင်လာတာပြောတာလို့လူဝနဲ့ရဟန္တာဖြစ်လို့ရှိရင်သူတော်စင်ဘုရားပြောင်းတယ်လို့ပြောတာလို့ဘုန်းကြီးဥမာဘုန်းကြီးဖြစ်တာမဟုတ်ဘူးရဟန္တာဖြစ်သွားရင်ဒီအလို့လျောက်ဒီပုဂ္ဂိုလ်ကမြတ်စွာဘုရားသခင်ကိုရောမြတ်ဟောထားတာပဲကြည့်အလို့လျောက်ရဟန္တာဖြစ်တာပဲလို့မိလိနာပညာမှာဆိုထားတာရှိတယ်လူဝကြောင့်နဲ့ရဟန္တာဖြစ်ရင်ဥမာမဲ့သုဒ္ဓရဏမင်းကြီးတို့ တန်တတိအမတ်ကြီးလို့ဆိုတာလူဝကြောင့်နဲ့ရဟန္တာဖြစ်ကြတာယတသတိသားလဲလူဝကြောင့်နဲ့ရဟန္တာဖြစ်တာပဲအဲ့ဒါလို့လူဝကြောင့်နဲ့ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေဟာတဲ့ရဟန္တာဖြစ်တဲ့နေ့မှာပဲသင်္ကန်းဝင်ရင်မိုးလို့ရှိရင်ပြိဋိဘံစံတယ်လို့သူတို့ဆိုတာဒါရွေးချယ်မှုတစ်ခုပြောတာမိလိန်နာပညာထဲမှာတော့အဓိပ္ပာယ်တမျိုးရေးထားတယ်ပေါ့ရဟန္တာဖြစ်လို့ပဲတရားမဲ့ပုံစံမျ
ตัวเราเองบอกว่าเปล่าเนี่ยสุดาถ้าทว่าว่าจะเลยแบบตู้แต่ดันจันนี่ดีเลยส่วนตัวหาตัวเราเองบอกว่ายาวมาไปลูกเลี้ยงอัตโนมัติยาวมาไปตอนนี้มาจิตตัวเราไปลูกขอจำเลยยังไงนะ ไม่รู้ขอจำเลยส่วนยศพี่ไอ้ตู้ตั้มนะพี่มันนะไปคู่ขอรู้ยาเลยโอ้ยานะพี่ตัวที่สังหารีกูเท่าท้าไม่สนุกสิจ้าก็ลูกก้าวไปเลยยามอยู่ไปห้องเลยลูกก้าวไปเลยยามอยู่หมดตู้ว่าตู้ลูกเลี้ยงกูไปรัชโฟยาวตัวยามพี่ตัวเราไปที่ได้ไปอยู่ปูวิโรที่ไปสิเดลูกอาเกวิ เตนี่สี่เดือนส่วนนั่นแหละเพราะนี่วันสามปอฉันอาบชิดตัวพี่ส่วนตัวรู้สึกได้กูว่านี่จะน่าเล่นมาหกผู้ตีจะน่าเล่นมาหกผู้ตีจะเนี่ยส่วนพวกกูมองดีอย่าเยอะเลยนี่จะนี่เดือนส่วนลูกเชนเลยพวกกูจะได้อย่าเยอะเลยโอ้รบกันเล่นมิสิวจอดันเล่นมิสิวส่วนตีจะน่าเล่นมาหกนี่จะน่าเล่นมาหกถ้าจะมุลุฉันอะไรเนี่ยนี่ท้าวพี่อะไรกันมานาบิก นันดามิสิวิจันนาบิกเกนคามิมรณะสุเรศกันแล้วนี่สิเลยตีเราเลยมันนี่เดี๋ยวบุเนื้อวัยอะไรมันดาวดาบุสุรามิวตู้เฉยไหมตู้ตัววัดใจพิชทางกูไปลูลาเรอันนี้ทามิวทาริกะเส้นสายเทมันเทบุลุเอ๊ะถ้าจะยศวิญญาณเก่งกรมยะลูกาตาริด้วยจูบันอาทุกเฮราฮะ เป็นสงฆ์นี่จูบันอาทุกเฮราเวอเมียวดมีรีเอทรายลันอันนี้เนี่ยเป็นคนนี้ตาตนารอยิ่งขึ้นอยู่กันเลยขึ้นอยู่ได้ค่ะมาโซเซียดีเนี่ยพิจารณาดีไม่ได้ยาอ๋อเมียวดมีรีเอพิกิยังกว่าอันนี้เข้มงวดด้วยแต่ไม่ได้ซีเมียนี่ดีกว่าเชื่อมาบีโร่ยศวิญญาณเมียวดมีตาตนาทุดองกูอยู่กันละฮะเวดาลีปีมามหาวนากูดากระตาลาเทรนต้องมา สองแยกแค่รับเชิดได้ตัวต้องเสกคนนี้ยืมมาสองแยกแค่รับเชิญลูกโลกาดารุอิตเวียบุรายเจ้าบัญเจฮะที่ทำไมมามาดันเดียไม่เชิดเชิดสุราโกจีโกจีตัวจ้าวีโบราณยศวัยคงนิวยงจีอาโกกะจินยูมยานุนัยจับภาษีคงจะดี แก่มิตรบุญอาตันตวามยาสวาปียังกว่าฉันตาจะบาจีตันตวามยาสวาปียังกว่าฉันตาจะบาจีมิตรใจจังต้องอับฉันยินจังจะบาจี มิตรใจจังต้องอับฉันยินจังจะว่าจีแต่สิจำมาสิจำมาสิฉันนาลุยสันดาปีว่าจีแต่สิจำมาสิฉันนาลุยสันดาปีว่าจี Polanda Dukha Pingesa Mita Bonin Dutingama
มโนตระติตะวิตัมปวายันตุทุกขันตะกาเมตตาปุญญิงตุติงะมาสุปังปุอะเมตตาทะหูยอมอยู่ปะเวงเวลาเมเนยอมเยชะยงปองสงยะอะเจญญ์ตะวิตันจุเมอุตตงโลโซมยาสวาตัตตวะโตอิมโนตระติเมเมผุสินเอจิลินติเยสินปิตินสิงะลุงติหูโตเยอัญญีอะด้วย ไหน ทุกขเป็นกระสาสินทาวระอิมยจินตาตายาปวนลันฉันนาทุกขะดีหุโตกุโมตระจาวันโนติพงลันดาวันตาชวนอยู่วมงลูลิยจินุเวจุมผู้ปัญญะกุณีภิเวทุกขันเลกาลีออลีเดยอเสตินเปญปิติริหุโตยะนันโนติปวายันตุกังสวาเมตุใจไหลเวณีจะวาสิกุงตะดี